서울의무지자예용하수병로드마다매가오그라미세카투의비자구역대인레바레또세야띵포명가수병로드마다매가강성아니꾸무루위판강괴자바레 There is no doubt that is the cancellation of my visa. It is their purpose to oppress MTU. It is their purpose to intimidate the workers. 서울의무지자예용하 လုံခဲ့တဲ့ဆေးရက်နေ့ကရွှေပြောင်းအလို့သမားတမကဥက္ကဋ္ဌမိရှဲရဲ့နေထိုင်ခွင့်ကိုဖျက်သိမ်းလိုက်ပြီးမတ်လ9ရက်နေ့မှာကိုရီးယားကနေထွက်ခွာပြီးပြည်နေမိတ်ထုတ်လိုက်ပါတယ်။တရားရေးဝန်ကြီးဌာနဟာစစ်တမ်းများအရမိရှဲဟာအယောင်ဆောင်လုပ်ကိုလုပ်ခဲ့တယ်လို့ဆုံးဖြတ်ခဲ့ပါတယ်။တရားရေးဝန်ကြီးဌာနကမိရှဲဟာနေထိုင်ခွင့်ရှောက်ထားစဉ်ကတင်ပြထားတဲ့လိပ်စာပါကော်မတီကတကယ်မရှိ
ုံလုံနေပါတယ်လို့ပြောပါတယ်ဒီလိုပြဿနာရှာရခြင်းအကြောင်းကရွှေပြောင်းလူသမားလှုပ်ရှားမှုကိုနှိမ့်ကွလိုလိုသာဖြစ်တယ်လို့ဝေဖန်ရှုံချကြပါတယ်그미셸위원장같은경우에는합법적으로이제취업을했고그리고그지금그그사업장의사정상이제일을안하고있었던것인데이것을이제미셸위원장에게미셸위원장사실상그허가를취소하기위해서표적으로이제조사하고단속해서이제차별적인그런이제행정처분이기때문에문제가있습니다쉐비앙루드마담막간에따상야아텐뽀냐하소루위무찌제예용예후루송여쳇아포우브리야똥변송여얀네아두쉐비앙루드마냐예아퀸예고가괴송쇼포얀슈동송마루샤따자보시신타정수바레